ဟုတ်ကဲ့အခုဖိုတိုရိုက်တာနင်းနင်းနှစ်ကိုရန်တော့၄ယောက်ပေါ့နော်ဒီကားလေးကိုရိုက်တာပါဒီကားထဲမှာဆိုလို့ရှိရင်ညီမအရန်ဟိုမှာခြေပြီးတော့မောက်မာတယ်ဘသူနှဲမှာကိုမတည့်ဘူးအတန်းထဲမှာဆိုလည်းတကယ်ချင်းနေလည်းမတည့်တယ်လို့ပတ်ဝန်းကျင်နေလည်းမတည့်ဘူးပေါ့အရန်ခြေပြီးအရန်မောက်မာတယ်တထေးသမီးတယောက်ငငယ်လေးကလေးကအရန်ကိုအလိုလိုက်ခံထားရတဲ့သူတယောက်ပေါ့ဟုတ်အမှန်တမ်းပြောလို့ရှိရင်တော့ဒီမှာခြေရဲ့ character လောက်ရတာကျတော့ညီမအတွက်နည်းနည်းလေးတော့ထူးဆန်းတယ်လို့ပဲပြောရမှာပေါ့နော်ဒီ character ဒါပထမအဦးဆုံးသရုပ်ဆောင်ခြင်းမှာပဲဒါပေမဲ့အစွမ်းရှိတဲ့လောက်တော့ဒီ character မှာအကောင်းဆုံးဖြစ်အောင်လို့တော့ကြိုးစားထားတယ်ပြီးတော့ဒီ character ကိုစရိုက်ရမယ်ဆိုတာကိုသိကြတဲ့ကညီမရဲ့ကိုယ်လည်းညီမအများကြီးပြင်ဆင်နိုင်ဖို့လည်းကြိုးစားခဲ့တယ်လို့အများကြီးလည်းလေ့လာခဲ့ပါတယ်ပြီးတော့ဒီ character အတွက်ဆိုပြီးတော့ညီမဒီသမင်ပုံစံကြီးကအစချင်းပြလိုက်တာပါရှင့်ဟုတ်ပါညီမတော့ညီမရဲ့အပေါင်းအသင်းတွေပူပြီးသိပါတယ်ပုံနဲ့ပေါ်လည်းရပါပဲကရိုက်တာတွေမှာတော့အရန်ချိတယ်ပေါ့အညီမကတော့ကျတော့ကိုယ့်အကူဟိုအေးစစိနေတတ်တယ်ပြီးတော့ဟိုကိုဒီလုပ်ငန်းခွင်မှာပဲဖြစ်မှာပဲဖြစ်မျိုး family type ပုံစံမျိုးနေရတာကိုပို့ပြီးတော့သဘောကျရဲရင်းနှီးနေခြင်းအဖြစ် family type ပုံစံမျိုးနေခြင်းအဖြစ်လဲကိုလုပ်တဲ့လုပ်ငန်းမှာပို့ပြီးတော့ဟိုလွတ်လပ်ပေါ်ပါပြီးတော့ပို့ပြီးလုပ်ကြတာအဆင်ပြေတယ်လို့လည်းခံယူတဲ့အတွက်ကြောင့်အဲ့လိုမျိုးနေဖြစ်တာပါရှင့်ဟုတ်အနည်းငယ်တော့ကမှမဟုတ်ဘူးဒီအပြင်လောကမှာပဲဖြစ်ဖြစ်နေမှာပဲဖြစ်အဓိကညီမထင်တယ်ဆက်ဆံရေးအရေးကြီးတယ်လို့ညီမထင်တယ်ကိုယ့်ရဲ့လုပ်ငန်းမှာကိုယ်ဘလောက်ပဲတော်တည်သက်တည်ဖြစ်နေပါစေကိုယ့်ရဲ့ဆက်ဆံရေးညံဖြစ်နေတဲ့ရေတော့ဒီလုပ်ငန်းတော့မှအောင်မြင်မှာမလို့ညီမမထင်ဘူးပေါ့နော်ဟိုညီမလည်းလက်တွေ့မှာကြုံတွေ့နေရတာညီများဆိုတာအဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်ကိုယ့်ကိုအတတ်နိုင်ဆုံးညီမလည်းအမှန်တမ်းလို့ရှိရင်လူသားတယောက်ဖြစ်တဲ့ကြောင့်အမမကင်ပါဘူးဆက်ဆံရေးတဲ့အခါမှာကျဲတဲ့အခါမျိုးရှိခဲ့မှာပါကိုယ်သာမသိတာပေါ့နော်အဲ့လိုမျိုးရှိခဲ့လိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့ဘက်ကတော့အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်လို့တော့ကြိုးစားရဲဟိုတခါလေးကြောက်ရင်လူလို့နမလိုက်နိုင်ဆိုသလိုပဲအကောင်းဆုံးဖြစ်အောင်ကြိုးစားနေပေမဲ့လို့လွဲခဲ့တာမျိုးတွေရှိရဲမှားခဲ့တာမျိုးတွေရှိရဲအဲ့ဒီအတွက်လည်းဒီကနေပြီးတော့အခုပြောင်းစီစီအောင်တောင်းနိုင်လေဟိုနားထက်ကြီးလို့ပဲဖြစ်ဖြစ်ငယ်လို့ပဲဖြစ်ဖြစ်ဟိုဘသူ့ကိုမကိုထက်ငယ်လို့အနိုင်ကျင့်မယ်ဆိုတဲ့စိတ်မျိုးလည်းမရှိသလိုကိုထက်ကြီးလို့လည်းယူတရာမျိုးမဟုတ်ပါဘူးသူတို့ရဲ့လုပ်ငန်းတွေအကုန်လုံးကိုညီမယူသေးတယ်လီစားတယ်ဘယ်လိုလဲဆိုငယ်သူပဲဖြစ်ကြီးသူပဲဖြစ်ဖြစ်ကိုမလုံးနိုင်တဲ့အရာတွေအားလုံးသူတို့လုပ်နိုင်တယ်တွေရတော့ဒါကိုလီစားနေရမှာပါပဲဟုတ်ဒီနေရာရောက်ခဲ့ဖို့အတွက်ညက်ရည်တွေအများကြီးကြာခဲ့ရပါတယ်ဒါညီမမမဟုတ်ပါဘူးအနုပညာလောကမှာဖြတ်တန်းလာရဲ့အမားရဲ့အကောင်းဆုံးပြပါတယ်ညီမတော့ရေရိုးသက်သက်ဖြတ်တန်းနေတူဖြစ်တဲ့အတွက်ကြောင့်တစ်ခါတလေမှအဲ့လိုမျိုးစော်ကားတဲ့ပြုံမှုတွေပြောခံခဲ့ရတာမျိုးရှိခဲ့တယ်ညီမမိသားစုနဲ့ညီမအတွက်နေနေကြခဲ့ရတာမျိုးရှိခဲ့တယ်ရေရိုးသက်သက်ရှောက်လန်းလာတဲ့ဒီလောကကြီးထဲမှာကိုယ်ကရေရိုးသက်သက်ဖြတ်တန်းနေပေမဲ့လို့ပတ်ဝန်းကျင်ကပြောချင်တာမျိုးလည်းရှိတယ်အဲ့ဒီအတွက်ကိုယ့်ကိုအမြဲတမ်းအသင့်ဖြစ်အောင်လို့ပြင်ဆင်နေအမြဲတမ်းအဲ့လိုမျိုးတိုက်ခိုက်ခံလာရပြီးအဲ့လိုမျိုးအပြောဆုတ်ခံလာရပြီးဆိုတိုင်းနဲ့ညီမဘက်ကနေအမြဲတမ်းမမမဲ့ယက်တီမီနေခဲ့တာညီမရဲ့မိသားစုပါညီမတစ်ခုရှိတာကညီမဖြစ်သည်မခံစားရသည်မအရာအလုံးညီမမိသားစုဖွင့်ပြောပြရတယ်ဆိုတာအယံရှာတယ်ညီမပျော်ရွှင်စရာတွေဒါညီမပတ်ဝန်းကျင်ကိုဖြန့်ဝေပေးခြင်းနဲ့နာကျင်ကြံတဲ့ဝန်ထဲတရားတွေဆိုလို့ရှိရင်ကိုယ့်အကိုစိတ်ပြီးခံစားတာပုံများတယ်အဲ့လိုဆိုတော့မိဘတွေကတချို့ယာရီလည်းမတည်ခဲ့ဘူးတည်တဲ့အရာတွေကြားလို့ရှိရင်လည်းအဲ့လိုမျိုးဟိုအရန်ယူကျုံမရဖြစ်ခဲ့ရတယ်ဘာဖြစ်လဲဆိုတော့ကိုဒီလောကမှာရေရိုးသက်သက်ရှောင်းလန်းလာတဲ့ကာလမှာအဲ့လိုမျိုးဟိုလိုနဲ့ဒီတချို့လူတွေဆိုလို့ရှိရင်အဲ့လိုမျိုးသူတို့ပြောရင်ဖြစ်မယ်သူတို့ခေါ်ရင်ဖြစ်မယ်ဆိုပြီးတော့စိတ်တွေရှိခဲ့ရမျိုးတွေရှိလိမ့်မယ်သူတို့ဘက်ကအဲ့လိုကန်းလန်းခြင်းတဲ့ပုံစံမျိုးတွေမျိုးစုံကိုလည်းကြုံတွေ့ခဲ့ရဘူးပဲဒါပေမဲ့ညီမရှောင်းမဲ့လမ်းကြောင်းမှာညီမရေရိုးသက်သက်ပဲရှောင်းလန်းခဲ့တယ်ကိုဖြစ်ခြင်းတဲ့အရာကိုဖြစ်ဖို့အတွက်ဘယ်ရောက်မှပေးဆက်တာမျိုးမဟုတ်ဘဲနဲ့ယုံကြည်မှုတစ်ခုပဲထားခဲ့တယ်ကိုစူးစမ်းနေတဲ့၍တနေ့မှကိုအောင်မြင်လာမယ်ဆိုတဲ့စိတ်တစ်ခုနဲ့ပဲဖြတ်တန်းခဲ့တယ်ညီမကြုံလာတဲ့အရာတွေအကုန်လုံးမှာညီမမိဘတွေမျက်ရည်ကျခဲ့ရတဲ့ကာလတစ်ခုကညီမအတွက်အယံပူလောင်နေရတာပါပဲကျွန်တော်အားလုံးကညီမဖေရောင်မှဂရုမစိုက်တတ်ဘူးဖေရောင်မှလည်းမဖြေရှင်းတတ်ဘူးဒါပေမဲ့ညီမအတွက်နဲ့ညီမမိဘတွေမျက်ရည်ကျရင်တော့ဘယ်သူပဲဖြစ်ဖြစ်ပေါ့ဒါတမီးတိုင်းဦးလာတာခုရဖို့အတွက်တချို့တွေကပြောကြတယ်ဖြလန်းကြီးတွေလိုအပ်တယ်လို့ပြောခဲ့ကြတယ်ဘသူ့ဥမာလည်းကောင်းတယ်လို့လည်းမပြောဘူးလို့ဘသူ့ဥမာလည်းဆိုးတယ်လို့ပြောချင်အောင်အားလုံးကကိုယ်ခံယူခြင်းနဲ့ကိုယ်ပိုင်ပဲ
အားလုံးကပုံမှန်နဲ့ထင်လို့ရှောက်ကြရတဲ့လမ်းမှာဒါပေမဲ့ညီမကတော့ခံယူထားခဲ့တဲ့ညီမရဲ့ခံယူချက်ကတစ်ခုပါပဲ။ရိုးသားစွာရှောင်လန်းနေခြင်းဒီကိုယ်တော်အကောင်းဆုံးပဲလို့ညီမထင်တယ်။ညီမအခုပြောခဲ့တဲ့စကားတွေအကောင်းလေးမှာအမှားတွေလည်းပါချင်ပါခဲ့လိမ့်မယ်။ဒီကညီမအခုပြောရတဲ့စကားတွေအကောင်းကဘသူတူတယောက်ကမှညီမစော်ကားခြင်းလုံးခေါက်မရှိခဲ့ပါဘူး။ညီမဖြတ်တန်းလာတဲ့အတွေ့အကြုံညီမဖြတ်တန်းလာတဲ့ကာလတခုမှာညီမရဲ့မဟုတ်ဘူးညီမလိုပဲအမှုပညာမရှိမောင်ညီမအများစုမောင်ဒီအမှုပညာအမားတွေညီမတွေအများစုခံစားခဲ့ရပါတယ်။အဲ့တော့ကြောင့်အကောင်းလုံးပြောချင်တာလေးတခုပါပဲ။အဲ့ဒါဘာရင်မှမဟုတ်ပါဘူးပြောချင်တဲ့သူကတော့ပြောမှာပဲအကောင်းမြင်ချင်တဲ့သူကလည်းမြင်မှာပါပဲ။အမှန်တခုပါပဲ။ကိုပြောတော့မယ်ဆိုလို့ရှင်ကိုရဲ့ညီမကိုရဲ့သမီးလေးဆိုတဲ့စိတ်ကလေးတစ်ခုနဲ့ပဲအရာရာကိုဆုံးဖြတ်စေချင်တယ်ပြောပြစေချင်တယ်ပြီးတော့ပြောကြားတိုင်းလည်းအမှန်မဟုတ်နိုင်တယ်လို့မြင်တိုင်းလည်းအမှန်မဖြစ်နိုင်ဘူးလို့တခုတော့ထပ်ပြီးတော့လည်းသတိပေးချင်တာပါဒီမှာအခုပြောခဲ့တဲ့စကားတွေတုံးမှဒီနန္ဒဘက်ကပြောဆိုလို့အမှားပါခဲ့တယ်ဆိုလို့ရှင်ပရိသတ်တူတယောက်ချင်းဆိုနန္ဒဒီနေ့ကနေအနုညွတ်တောင်းပန်ပါတယ်ဟုတ်ညီမအခုရိုးရိုးသားသားရှောက်လန်းလာတယ်ညီမရှောက်လန်းလာလို့ရရှိခဲ့တဲ့နေရာတစ်ခုမှာညီမကျေနပ်ပါတယ်ရှေ့ဆက်ပြီးတော့လည်းညီမပြိတ္တအတွက်ညီမအကောင်းဆုံးဖြစ်နိုင်မယ့်အရာတွေကိုစ조사ပြီးတော့ညီမရိုးသားစွာပဲဖြတ်တန်းနေအောင်မှာပါပဲအဓိကညီမကိုအားပေးနေတဲ့ပြိတ္တသားရှိနေမယ်ဆိုရင်ညီမအတွက်ဘလို့တင်းမဆင်းရဲမှုတွေပဲဖြစ်ဖြစ်ညီမဖြတ်ချင်နေပါတယ်ဒီတချင်းခွေရဆိုလို့ရှိရင်ကနန္ဒရဲ့ပထမအဆုံးခွေတစ်ခွေပေါ့နော်အဲ့ဒီမှာနန္ဒရဲ့လိုအပ်ချက်တွေအများကြီးရှိနေမှာပါဒါပေမဲ့ပြိတ္တတွေကအဲ့ဒီလိုအပ်ချက်တွေအကုန်လုံးချစ်တဲ့မျက်စိလေးနဲ့ကြည့်ပြီးတော့အားပေးခဲ့ကြရတယ်ပြီးတော့နန္ဒရဲ့တချင်းလေးတွေမှာဘယ်တချင်းဘယ်တချင်းလေးတွေကိုချိန်ပါရဲသဘောကျပါရဲလို့ပြောခဲ့တဲ့အတွက်နန္ဒအရန်လည်းပြောခဲ့ရတယ်။အရန်လည်းစိတ်ချမ်းသာခဲ့ရတယ်။အဲ့ဒီတော့ငါစိတ်ချမ်းသာဆုံးပြောပါဆိုလို့ရှင်နန္ဒရဲ့တချင်းလေးတွေကိုနားထောင်ပြီးတော့ပြန်လည်တီးဆိုပြီးတော့နန္ဒရဲ့ဒီ Facebook ကနေပြီးတော့ပို့ပေးခဲ့တာလေးတွေကနန္ဒအတွက်အရန်ကြည့်မှုစရာကောင်းတဲ့ဒီခံစားမှုလေးတွေပါပဲ။ဟုတ်။ရှေ့ဆက်ပြီးတော့လည်းနန္ဒတချင်းလေးလှုပ်သွားမအောင်လှုပ်သွားအောင်ပါ။အဲ့ဒါဘာလို့လဲဆိုတော့နန္ဒရဲ့ပြိတ္တကနောက်ဒီတချင်းကလေးလည်းဆက်လှုပ်ဖို့ခွန်အားလေးတွေပေးခဲ့တဲ့အတွက်ပါ။ဟုတ်။